အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ application လေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ဒီ application လေးနာမည်ကတော့ vote meeting လို့ခေါ်ပါတယ်เนาะအော် vote meeting ကိုကျွန်တော် alternative zoom alternative လို့ပြောရင်เนาะရမယ်လို့ထင်တယ် zoom နဲ့ feature တပုံစံနဲ့တူရဲ့เนาะဒီ online meeting မျိုးစားတစ်ခုဖြစ်တယ်ပေါ့เนาะဆိုတော့သူကတော်တော်လေးအဆင်ပြေတယ်zoom လို့ပဲ feature တွေကเนาะအကုန်တူတယ် and then ကျွန်တော်တို့ဒီကောင်းတာပေါ့เนาะကောင်းတာပါကောင်းနေဆိုရင်သူကအခုလက်ရှိပေါ့เนาะဒီနေ့ကျွန်တော်စကားပြောနေတဲ့နေ့အထိเนาะ April 7 2020ခုနှစ်အထိကသူက free edition ကလူ300ရတယ်เนาะ zoom ကကျွန်တော် free edition ကလူ100ပဲရတယ် and then free edition မှာသူက limit เนาะ time limit မရှိဘူး zoom ကမိနစ်40เนาะဟိုဟာလောက်ထားတယ်ကန့်တက်ထားတယ်เนาะကျန်မှာတော့ zoom နဲ့အကုန်တူတူပဲကျွန်တော်တို့เนาะဒါပြီးကတစ်ခါပြန်မှာကျွန်တော်တို့က free seminar လုပ်ချင်တယ်လူ100အထက်ပဲရှိနေပဲဆိုရင်တော့ကျွန်တော်တို့เนาะ zoom alternative အနေနဲ့ vote meeting လေးကိုသုံးသင့်တယ်လို့အကြံပြုပြရစီဆိုတော့ကျွန်တော်တို့ဒီเนาะ download မှာကြည့်ရရင် Apple ပဲရတယ် Windows ပဲရတယ် iOS Android အကုန်လုံးအတွက်အဆင်ပြေတယ်ပေါ့နော် Windows တော့မတွေ့ဘူး Windows တော့မရဘူး and then ကျွန်တော်တို့ဒီ download လုပ်ပြီးတော့เนาะကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့တကယ်ကိုเนาะတကယ်ကိုအင်တာမှာ zoom နဲ့တစ်ထည့်ရမယ်ဆိုတာကိုကျွန်တော်တို့တွေ့မြင်နိုင်တယ်ပေါ့နော်ဆိုတော့ဒါကျွန်တော် download လုပ်ကြည့်လိုက်တယ်လုပ်ကြည့်ပြီးတော့ကျွန်တော်ဒါမျိုးကိုเนาะကျွန်တော် install လုပ်ပါမယ်install လုပ်လိုက်လို့ရှိရင်ကျွန်တော်တို့တွေ့မြင်ရတဲ့အတိုင်းပဲကျွန်တော်တို့ပါရှိမယ်ဆိုတော့ zoom alternative အနေနဲ့ကျွန်တော်တို့เนาะ language ရွေးခိုင်းတယ် and then ကျွန်တော်တို့เนาะinstall လုပ်သွားပြီเนาะ Tencent ကုမ္ပဏီကChina ဆိုတော့ဒါ zoom နဲ့တိတ်กว่าမှမထင်ဘူးပေါ့เนาะတူတူတော့ပဲဆိုမဲ့ China เนาะokay ဆိုရင်ကျွန်တော်တို့ zoom vote meeting ကျွန်တော်ဖွင့်ကြည့်လိုက်မယ်agree တောင်းမယ်ပြီးရင်ကျွန်တော်တို့ဒီမှာ join meeting sign up เนาะဒါပေမဲ့ WeCon ရယ် WeChat ရယ်เนาะဒါတော့ WeChat ကိုမြင်ဆို WeChat နဲ့လုပ်ရပြီ sign up လုပ်ရပြီ and mobile number နဲ့ပဲ sign up လုပ်ရပြီကျွန်တော်ကတော့เนาะဒီ email နဲ့ပဲเนาะ sign up လုပ်မယ်sign up လုပ်မယ်ဆိုရင်ကျွန်တော် sign up ထဲကိုvote meeting ရောက်သွားမယ်ကျွန်တော်မြန်မာနိုင်ငံကဖြစ်တဲ့အတွက်ကျွန်တော်မြန်မာကိုရွေးလိုက်မယ်မြန်မာပါမယ် and then ကျွန်တော်เนาะ agree ပေးမယ်ပြီးရင်ကျွန်တော်license agreement သွားမယ်ပြီးရင်ကျွန်တော်တို့เนาะကိုယ့်ရဲ့email ပေါ့เนาะ email ကျွန်တော်တို့sign up လုပ်လိုက်မယ်အဲဆိုရင်ကျွန်တော်တို့ verification code ကိုပို့ခိုင်းလိုက်မယ်ပေါ့เนาะအဲဆိုရင်ကျွန်တော်ရဲ့ email ကို verification code ပို့ဖို့အတွက် security เนาะထုံးစံတိုင်း human ဖြစ်ကြောင်းစစ်မယ်ပြီးရင် security verification code ပို့ပြီးဆိုရင်ဒါကျွန်တော်ရဲ့ email မှာverification code တွေပို့ထားပြီပို့ထားတာမျိုးကိုကျွန်တော် copy ကူးပြီးတော့เนาะသူ့ရဲ့เนาะသတ်မှတ်ထားတဲ့အချိန်တွင်းမှာကျွန်တော် verification code ကိုကျွန်တော်ထည့်လိုက်เนาะထည့်လိုက်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ display name ပေါ့เนาะကိုပေါ်ခြင်းလို့ကိုယ့်ရဲ့password ပေါ့เนาะကြိုက်တာထည့်လိုက်မယ်ကျွန်တော်တော့ဘယ်ကူကူပဲထည့်ပြီးရှိရယ်okay so ပြီးပြီဆိုရင်ကျွန်တော်တို့ sign up လုပ်လိုက်အဲဆိုရင်email already sign up ဆိုတော့เนาะဒါကျွန်တော်လုပ်ပြီးပြီပေါ့လုပ်ပြီးရဖြစ်နေပြီလုပ်ပြီးရဖြစ်နေပြီဆိုတော့ကျွန်တော်ဒီမှာသင်နေဝင်လို့ရပြီပေါ့เนาะကျွန်တော်sign in ဝင်လိုက်မယ်okay remember password လုပ်ထားလိုက်ပြီးတော့ login ဝင်ထားလိုက်เนาะဒါဆိုရင်တော့ကျွန်တော်ရဲ့
係嘛meeting 咧會ရောက်သွားပြီတော့ထုံးစံတိုင်း schedule ပေးလို့ရတယ် schedule ပေးနေပဲရဲ့ဘယ်လောက်မှာเนาะ attendance 300เนาะ meeting password ပေးလို့ရတယ် meeting password เนาะမပေးချင်မရတယ် waiting room ရှိမယ်မရှိဘူးเนาะ segment water မှတ်ထားမှမထားစဖြင့်ပေါ့เนาะကျွန်တော်တို့ပေးလို့ရတယ်เนาะ schedule meeting ကျွန်တော်တို့ထုံးစံတိုင်းဆုံးမှာเนาะပေးလို့ကျွန်တော်ပေးလို့ရတယ် and then ဒီ meeting ရဲ့ဒီ code number ပဲเนาะထုတ်ပြီးပဲအဲ့တိုင်းပဲဆုံးလို့ပဲကျွန်တော်တို့ဘာလို့ရလဲဆိုလို့ရှိရင်သူများကိုအဲ့ code ပြီးနဲ့ကျွန်တော်က share လို့ရမယ်ပေါ့เนาะဆိုတော့တော်တော်ပြီးဆုံးတဲ့တူရဲ့ဒီမှာเนาะပြီးရင်ကျွန်တော်တို့ဒီဆုံးရဲ့ schedule ကိုကျွန်တော်တို့ကเนาะဒါကျွန်တော်စလိုက်မယ်ဆိုလို့ရှိရင်ဒါထုံးစံတိုင်းပဲ audio ပေါ့เนาะ PC audio စဖြင့်เนาะဒါကျွန်တော်ရဲ့meeting ကျွန်တော်စเนาะဒီမှာအောက်မှာကြည့်ပိုင်း attendance chart เนาะ record breakout room အကုန်လုံးကစုံနဲ့အကုန်တူပဲ share screen เนาะ share screen ဟိုမှာเนาะ only can host or attender ကျွန်တော်ပေးလို့ရတယ်နောက် security ပေးလို့ရတယ် and then invitation လုပ်လို့ရတယ် chat ရှိရ record ရှိရเนาะမှာ setting ကပဲလုံးဝเนาะ zoom ရဲ့ setting တိုင်းမှာ background တွေပေးလို့ရတယ်เนาะ audio စဖြင့်အကုန်လုံးက zoom နဲ့တစ်ထည့်ရတယ်တူအောင်ကျွန်တော်တွေ့ရเนาะ host ပေးလို့ရတယ် breakout room ရှိရเนาะ and then ကျွန်တော်တို့ကျွန်တော်စမ်းကြည့်တဲ့အခါမှာ chat မှာတော့နည်းနည်းလေးကျွန်တော်ဒီ attach ပေါ့เนาะ attach ကတော့ကျွန်တော် PDF တော့ရတာမတွေ့ဘူး image ပဲရတာတွေ့ရပေါ့เนาะအဲ့တော့ဒါပြရတော့ zoom နဲ့နည်းနည်းလေးအားနေသွားပြီ zoom ကတော့ကျွန်တော်ထင်တယ် PDF တွေပါ attach ပေးတယ်ဟိုကခု image file ပဲ attach ပေးတယ်เนาะဒါပြီးတစ်ခုတော့ကျွန်တော်အားနေရတွေ့တယ်နောက်တစ်ခုကကျွန်တော်တို့ဒီမှာเนาะဒီပေါ်ရဲ့ခါမှာဒီလူအများကြီးပေါ့เนาะလူအများကြီးကျွန်တော်ပေါ်ရဲ့ခါမှာကျွန်တော်တို့ဒီဝင်သွားတဲ့အချိန်မှာပေါ်ရဲ့ဒီလူဦးရေအရေးအတွက်ပေါ့เนาะ attendee ဆိုကျွန်တော်တို့ကမျိုးစုံ setting လုပ်လို့ရအောင်တွေ့ရတယ်ပေါ့เนาะဆိုတော့ဒါပြီးပြီကျွန်တော်တော့အကုန်လုံးเนาะ zoom နဲ့တူနေအောင်တွေ့ရပြီပေါ့เนาะဆိုတော့maximum 300 time and limited ဆိုတော့ဒါဟာ MDN 3တင်နဲ့เนาะဒီ software တစ်ခုဖြစ်တယ်ပေါ့เนาะဒါလေးကိုကျွန်တော်ဒီနေ့ဝေမျှပေးချင်တာဖြစ်ပါတယ်ဆိုတော့ M meeting V meeting เนาะပဲလို့ရတယ်ဒါဒီဘက်ကoutlook နဲ့เนาะချိန်နေတာ fail ဖြစ်တယ်ထားပါเนาะဆိုတော့ဒီမှာကျွန်တော်ရဲ့ schedule ကိုပဲကျွန်တော်ဒီမှာ copy invitation or เนาะ meeting ကျွန်တော်တို့เนาะလုပ်ရရတယ်အဲ copy invitation မှာကျွန်တော်တို့เนาะဆုံးလို့ပဲ number ထုတ်ပေးเนาะ number ထုတ်ပေးမှာ link ပဲပေးပဲ number ပဲထုတ်ပေးเนาะဒါဆုံးတဲ့တပုံစံပဲတူပဲပေါ့เนาะဆိုတော့ဒါအင်မတန်မှเนาะ zoom alternative အနေနဲ့သုံးသင့်တယ်လို့ကျွန်တော်ယူဆတယ်မိမိက free เนาะ free ကျွန်တော်တို့ workshop တွေလုပ်မယ်လူ100အထက်ဖြစ်နေရဆိုရင်တခါပြီးကျွန်တော်လူ100ထိပဲ license ဝယ်ပဲဈေးနဲ့လူ300ထိ license ဝယ်ပဲဈေးနဲ့တော်တော်ခွာပဲဆိုရင်ကျွန်တော်เนาะ free ပြီးသုံးလိုက်ရင်စင်ပြေမယ်လို့ထင်ပါတယ်เนาะဆိုတော့ဒါပြီးကျွန်တော်ဒီနေ့software introduction တွေပဲကျွန်တော် VooV meeting လေးကိုကျွန်တော်service မှာလို့ဝေမျှပေးချင်ပါတယ်တော်ပြီးအဆင်ပြေလို့เนาะကျွန်တော်ဒီနေ့ယူဆပါတယ်เนาะ Apple Windows iOS Android ရတယ်ဆိုတော့เนาะဒီနေ့ကျွန်တော်ပြောနေတဲ့အထိเนาะ April 19ရက်နေ့2022နေ့အထိ free ပေးထားလို့မယ်လူ300 unlimited time ဆိုတော့ကောင်းပြီပေါ့เนาะနောက်ပိုင်းလူ2000ထိရနိုင်တယ်ဒါတို့เนาะဘာလို့ရောင်းမလဲတော့မသိဘူးဒါတို့အခုမှကျွန်တော်ထင်တယ်စပြီးတော့ testing လုပ်နေတော့ COVID ကြောင့် free ပေးထားတဲ့အတွက်ဒါပြီးကကျွန်တော်တို့เนาะမြန်မာလူမျိုးမြန်မာနိုင်ငံအတွက်เนาะဒါတုံးတဲ့မဲ့ software တစ်ခုဖြစ်တယ်လို့ထင်ပါတယ်ဒါကြောင့်ကျွန်တော် share ပေးလိုက်တာဖြစ်ပါတယ်အားလုံးကျေးဇူးထူးတင်ပါတယ်